CapCut editing နည်းပညာနဲ့ပြသမှာဖြစ်တဲ့အတွက်ကြောင့်မလို့ဖုန်းထဲမှာ CapCut app တော့ရှိဖို့လိုအပ်မှာဖြစ်ပါတယ်အဲ့တော့ Android phone များအတွက်ဆိုရင် Google Play Store နဲ့ iPhone app များအတွက်ဆိုရင် Apple Play Store ကနေပြီးတော့အခမဲ့လွယ်တကူ download နိုင်ပါတယ်ဖုန်းထဲကနေ CapCut app ထဲကိုနှိပ်ပြီးဝင်ပါမယ်ပြီးလို့ရှိရင် new project ကိုထပ်ပြီးနှိပ်ဝင်ပါမယ်အဲ့ဒီထဲမှာကျွန်တော်ဒီမှာရွေးချယ်ထားတဲ့ video တစ်ခုကိုကျွန်တော်နှိပ်ပြီးထောက်လိုက်ပါမယ်ပြီးရင်သူ့ကိုအောက်က add လေးနှိပ်ပြီးတော့ timeline ထဲကိုပို့လိုက်ပါမယ် timeline ထဲရောက်လာတဲ့ video ကိုထောက်မယ် select လုပ်မယ်ပြီးလို့ရှိရင်အောက်မှာ adjust ကိုရှာပြီးတော့နှိပ်ပေးပါမယ်အဲ့တော့ adjust ကိုနှိပ်ပြီးပြီဆိုရင်တော့ယခုလို brightness ကိုတစ်ခါထပ်ပြီးတော့နှိပ်မယ်အဲ့တော့ brightness ကိုကျွန်တော် scale ကိုရွှေ့မယ်အဲ့တော့အနှုတ်38လောက်ထားလိုက်ပါမယ်ပြီးလို့ရှိရင် contrast ကိုကြတော့38လောက်ချိန်ထားပေးပါမယ်တခါကျွန်တော် exposure ကိုတော့ -14 အနှုတ်ဆက်လေးပေါ့နော်ထားလိုက်မယ်ပြီးရင် highlight ကို16လောက်ချိန်ထားပေးပါမယ်ဒါဆိုပုံတော်တော်လေးမှောင်လာပါပြီပြီးလို့ရှိရင် shadow ကိုအနှုတ်6ထားပေးပါမယ်ပြီးလို့ရှိရင် fade ကို9လောက်ထားပေးလိုက်ပါမယ်ဒါဆိုရင်ကျွန်တော်ရဲ့လက်ရှိဗီဒီယိုလေးကခက်မောင်မောင်လေးညာကန်းလေးလိုအမှောင်နေရပါမယ်အဲ့တော့မြားလေးနှိပ်လိုက်ပါမယ်ပြီးရင်အောက်က over လေးနှိပ်ပြီးတော့တခါထပ်ပေါ်လာတဲ့ add over လေးကိုနှိပ်လိုက်ပါမယ်ပြီးရင်စောနာကဗီဒီယိုပဲတခါအစ်စ်ကိုနောက်တစ်ခါထပ်ပြီးရွေးထည့်ပေးပါမယ် add ကိုကျွန်တော်နှိပ်ပြီးတော့ timeline ကိုထပ်ပို့လိုက်ပါမယ်အဲ့တော့ဒုတိယ layer အနေနဲ့ဒီမှာရောက်လာပါပြီအဲ့တော့သူ့ကိုနည်းနည်းformat အပြည့်ဖြစ်သွားအောင်ချိန်လိုက်ပါမယ်အဲ့တော့ဘောင်တစ်ထပ်တည်းပေါ့နော်ပထမနဲ့ဒုတိယဘောင်အတူတူဖြစ်သွားအောင်ထားလိုက်ပါမယ်ပြီးပြီဆိုရင်အောက်ကကျွန်တော် cut off နှိပ်ပြီးတော့ background remover နှိပ်ပြီးတော့ background ဖျောက်လိုက်ပါမယ်ဒီမှာ background ဖျောက်ပြီးသွားပါပြီ background ဖျောက်ထားတဲ့ဒုတိယ layer ကိုပဲ select လုပ်ထားရင်တန်းလာမယ်ကျွန်တော် adjust တဲ့ကိုနှိပ်ပြီးဝင်လိုက်အောင်ပါအဲ့တော့ဘာကြောင့်လဲဆိုမိမိထပ်ထားတဲ့ပုံရဲ့အလင်းကတအားလင်းနေညနေဆိုသဘာဝမကျပါဘူးဒါကြောင့်မလို့သူ့ကို adjust တဲ့နှိပ်ဝင်ပြီးတော့အဲ့တော့ကျွန်တော် highlight brightness ကိုကျွန်တော်အနှုတ်12လောက်နည်းနည်း short ပေးလိုက်ပါမယ်နောက်တစ်ခါ contrast ကိုလည်းပဲအဲ့လိုပဲကျွန်တော်8လောက်ထားပေးလိုက်ပါမယ်တခါ exposure ကို4လောက်ထားလိုက်ပါမယ်တခါ highlight ကို3လောက်ထားပေးလိုက်ပါမယ်background ကအတော်လေးမှောင်နေပြီးတော့လူမျက်နှာတွေကတအားလင်းနေတယ်ဘာမှမချပါဘူးဒါကြောင့်ဘာမှကြောက်ညှိရတာနည်းနည်းလေးရုပ်တည်တအောင်အလင်းမှောင်ချိန်ပြီးတော့အမှန်ချစ်ကိုနှိပ်ပေးလိုက်ပါမယ်စိတ်ထဲမှာ background ကိုလင်းသေးတယ်ထင်လို့ရှိရင်ကျွန်တော်ထပ်ပြီးတော့အောက်ဘားလန်းတွေက adjust ကိုထပ်ဝင်ပေးပါမယ်ပြီးရင်ဒီမှာ filter ကိုရွေးလိုက်ပါအဲ့တော့ filter တွေက black and white အုပ်စုတွေကိုနှိပ်မယ်နှိပ်ဝင်ပြီးရင်ဒီမှာ black forest ဆိုတာကိုထပ်ပြီးတော့ရွေးနှိပ်ပေးလိုက်ပါမယ်ပြီးရင် scale ကိုလည်းအတိုး short ချိန်ကြည့်လိုက်မယ်အလင်းမောင်ချိန်ကြည့်လိုက်ပါပြီးရင်တော့အမှန်ချစ်နေရာလေးကိုထပ်နှိပ်ပေးလိုက်ဒီလိုဆိုရင်ဖြစ်နှိပ်ခဲမှာရိုက်ထားတဲ့ဗီဒီယိုကိုညအမှောင်မှာရိုက်ထားသလိုမြင်တွေ့ရတော့မှာဖြစ်ပါတယ်ဟုတ်ကဲ့ပါပြီးသွားပြီဆိုရင်တော့ဗီဒီယိုထုတ်ဖို့1080p နေရာနှိပ်မယ်ပြီးရင် resolution 920နဲ့ frame rate ကို30ရွေးထားပြီးတော့ export လုပ်ဖို့ညှားနေရာနှိပ်လိုက်ရင်ဒီမှာဗီဒီယိုကို export လုပ်ပါပြီဒါဆိုရင်ပြီးသွားရင်အပေါ်ကကျွန်တော်ဒန်းနေရာကိုနှိပ်ပေးလိုက်ရင်ဖြင့်ဗီဒီယိုကဖုန်းနဲ့အစင်နဲ့ရောက်ရှိလို့နေပါပြီခင်ဗျာဟုတ်ကဲ့ပါဒီဗီဒီယိုလေးကိုနှစ်သက်လိုက်ပါလို့ပြောနေပါတယ်နှစ်သက်ရင်ဖြင့် like share comment လေးလုပ်ပြီးတော့အားပေးချစ်မိကြပါအောင်နောက်ထွက်လာမယ့်ဗီဒီယိုများမှာလည်းထပ်မံဆုံတွေ့ကြပါစို့Kantkaw knowledge sharing channel ကိုလည်းပဲ subscribe မလုပ်ရသေးတဲ့မိတ်ဆွေများ subscribe လုပ်ပြီးအားပေးကြပါအားလုံးကိုကျေးဇူးတင်ပါတယ် bye bye